ဟယ်လိုမင်္ဂလာပါစကောင်ရဘာမှတော့မလုပ်ဖြစ်ပါဘူးအိမ်ထဲမှာပဲအိမ်ထဲမှာစားလိုက်အိတ်လိုက်စိတ်တည်းစင်းရဲလိုက်နေသိရပါလားဟိုတော်တော်ကြီးလည်းနည်းနည်းပါတော့ဆုတ်ဖြစ်ပါတယ်အများကြီးတော့မဟုတ်ပါဘူးအရင်ဆိုးရလာရင်တော့မွားစဉ်းစားတာမွားကျမကြီးကတော့တိတ်တော့မကောင်းဒါပေမဲ့မလုပ်ချင်တာပြောပြရမွားဗိုလ်လန်တီးယာလုပ်ချင်တာအဲ့လိုလိုက်ပြီးတော့လုပ်အားပေးလုပ်ချင်တာအဲ့လိုမျိုး pride တော့အဲ့လိုလုပ်ချင်တာ pride တော့အရင်ပေါ့နော်ငွေကြေးနေပြီးချင်မှာကွာတတိမဟုတ်တဲ့ခါကျတော့အဲ့လိုမလုပ်နိုင်ဘူးမလုပ်နိုင်တဲ့အခါမှာဟိုတကယ်ကြီးအခုချိန်မှာလုပ်မယ်ဆိုရင်ကိုကစစ်ဘက်ဆိုင်ကြွန့်ကျင်တဲ့လူတော့မဟုတ်ဘူးသူ့ပြင်မဲ့ဘာပဲ volunteer လောက်တော့လုပ်နိုင်နေပေါ့နော်အဲ့လိုအဲ့လိုမျိုးစိတ်ကူးတော့ရှိပြီးမဲ့ဟိုအရင်မဆိုးလာဘူးမျောနေပါတယ်အရင်ဆိုးလာရင်တော့မူလဲ stay home တော့မှာမဟုတ်ဘူးအဲ့ကြရင်တကယ်ကြီးကိုအဲ့လို volunteer လိုက်လို့မှာတကယ်ဟောနှလုံးအားနေတဲ့နှလုံးအားနေတာပေါ့နော်ငွေတွေကအဲ့လိုနှလုံးအားနေတယ်ပြောမို့လားငကူတွေကဘာအဲ့လိုတွေးရောအတော့အလဲကြည့်ယောဂရှိတယ်ဒါတော့တော်တော်များလေးပြကြပါပါဘုရားအလဲကြည့်ယောဂရှိတယ်ဆိုရင်ကြမသိကြပါဘူးတော့နောက်နေ့ကျသားလုပ်ပြီးတော့မှအမေတမီးတော့ဒီမှာဗောလန်တီယာလုပ်လို့ဆိုတာပြောလိုက်အဲ့ရမခွင့်ပြုဘူးကွာအဲ့လိုလေတခုခုလေးဟိုခွဲစိတ်မယ်ဘာလုပ်မယ်ညာလုပ်မယ်ဆိုတော့ငါအတန်လေးကြောက်နေတယ်ဘုရားဆဲနေရမရမရဘူးပါလုံအောင်ခွင့်မပြုပါမှာကိုကိုကတော့မကြောက်ဒါပေမဲ့အများအတွက်တော့ကြောက်တယ်ကိုကတော့အဲ့လိုမကြောက်ဘူးမကြောက်ဘူးဆိုတာလေအမွာကျမကြီးမကောင်းဆိုနေမွာကိုခံအားတော့ကောင်းပါရဲ့ငငယ်တွေကအဲ့လိုပြီးတော့ဟိုဗီတာမင်စီနဲ့ပတ်သက်တဲ့ဥစ္စာမှာလည်းငေါတာလျှောက်အသီးနှံလည်းစာဗီတာမင်စီလည်းအများနဲ့ပုံမှန်ဟိုးရင်ကာလာတွေကတောက်ခဲတာဖြစ်တယ်ပြီးကိုခံဟိုနှာစီးချောင်းဆိုးတာမွာတိတ်မဖြစ်ဘူးလေတိတ်မဖြစ်တဲ့ခါကျတော့ပြီးတော့မွာပြီးတော့လည်းဟိုဒီကျမကြီးအခုပြန်လာတဲ့စီကနေတိုင်းတည်းချာဟိုနေထိုင်နေပေါ့နော်အပြင်နေလည်းတိတ်သွားကိုကတော့ယုံနေပေါ့နော်ဒါပေမဲ့အများအတွက်ကတော့ကြောက်တယ်ပေါ့နော်ဟိုတက်ကြီးရွယ်ဦးတွေတော်စိတ်ကူတယ်ကိုမီတာစုကဒုတိယရောက်ဖြစ်မှာအရန်စိတ်ကူတယ်အဲ့လိုမျိုးတွေတော့ကြောက်တာပြီးတော့ဟိုဒီထက်ပို့ပြီးတော့ COVID-19 ကပိုဆိုးလာမှာကြောက်တယ်တခုလည်းတွေးမိတာပေါ့နော်ခါကြရင်ပေါ့နော်ဟိုအင်္ဂလန်တို့ဘာလို့မှမဟုတ်အတိတွေကပြောတယ်သူတို့ဘက်မှာဆိုရင်ဟိုဒီဥစ္စာမကြောက်တော့ယူသွားရည်တယ်အဲ့လိုပြောရည်တိလားဒါနဲ့သူရှင်တွဲပြီးတော့နေထိုင်လိုက်တာလည်းဒီပါအဲ့လိုပုံစံမျိုးလားတော့မသိဘူးပေါ့နော်အဲ့လိုဆိုရင်တော့ဟိုဟာဖြစ်မလားတော့မသိဘူးအရင်ကြောက်တယ်တော့မဟုတ်ဘူးပေါ့နော်ဒါမဲ့ကိုသူများရဲ့တော့စိတ်ကူတာပေါ့။ဒါကြောင့်သူကလည်းတိတ်လဲတိရာဟုတ်တိရာ။စကြီးလည်းတော်တော်စိတ်ကူတာပေါ့။ဘယ်တိလို့ဖြစ်ရော။သူမိသားအောင်မလုပ်ရသေးဘူးလို့မဟုတ်ဘူး။တကယ်တော့ကာကွယ်ဆေးထွက်လာပြီဆိုရင်တော့ချမ်းသာမှာဆင်းရဲမှာမဟုတ်ပါဘူး။ဒါပြည်သူအားလုံးအတွက်အပြင်းအထန်သုံးဆွဲရမှာပါ။နိုင်ငံတော်ဆိုရတယ်။အဲ့လိုပဲထင်ပါတယ်။ဒါကြောင့်လည်းဆိုတော့ဒါချမ်းသာတဲ့လူတွေအတွက်ရပါရဲ့အဲ့လိုမျိုးမဟုတ်ဘူးလေအဲ့လိုမျိုးလေလုံးလုံးမရဘူးရှင်းရှင်းပြောအောင်အဲ့လိုလုံးဝမရဘူးအခုဖြစ်နေတဲ့အတိုင်းတရားအဲ့လိုတော့ရအတိတ်တည်းပဲဘယ်နေရာဌာနမှာမရှိဘူးမဟုတ်တာမခံတဲ့လူမျိုးရှိတယ်မဟုတ်တာမခံတဲ့လူတွေရှိတဲ့အတွက်ဥပမာဆရာဝန်တွေပဲမှာဆိုရင်ဆရာဝန်တွေပဲမှာဟိုလူကောင်းတွေအများကြီးရှိတယ်လူဆိုးတွေလည်းရှိတချို့လူတွေဆိုးတယ်လို့တချို့လူကောင်းတွေအများကြီးရှိတယ်အဲ့တော့သူတို့ကဒီလူမျိုးလောက်တာလက်ခံမှာမဟုတ်ဘူးအဲ့ဒါရှောက်ပြီးတော့ဒီ line ပေါ်မှာရှောက်ပြီးတော့ချမ်းသာလူအတွက်ပါညာဆိုတာရှောက်ပြီးတော့မကျေနပ်ချက်တွေရှောက်ပြောနေတဲ့လူတွေရဲ့မှားယွင်းနဲ့ဆွဆဲချက်တွေပဲပေါ့နော်မဖြစ်နိုင်ပါဘူးတကယ်လို့ပေါ်လာပြီဆိုရင်လည်းဒါကိုနိုင်ငံတော်အစိုးရရောကျမ့်မိုက်ဦးကြီးဌာနရောလူလက်တန်းစားမျိုးစုံညီမပြည်သူလူထုအားလုံး COVID-19 positive ဖြစ်နေတဲ့လူအားလုံးအတွက်ကိုသူတို့သုံးဆွဲသွားမှာပါစိတ်တည်းမကြကြပါနဲ့လို့အဲလေမိုးကပြောရဲပေါ့နော်မိုးလေမိုးလာမိုးကလို့သူများတော့အားပေးရမိုးအားပေးလိုက်လို့ရှိရင်လုံးဝစိတ်ကြောင်းသားစီရမစိတ်တက်ကြတယ်ဆိုရဲဒီတော့မိုးလေးစိတ်ကြီးညစ်တာပဲဒါပေမဲ့ဟိုမိုးစိုးကိုတော့ဟိုပိုစိတ်ညစ်စရာရှိရပေါ့နော်ဟို COVID-19 ကဝင်လာတော့အဖက်ဖက်ကအဆင်မပြေဘူးအဲ့တော့ဒီတည်းကြည့်ဦးကျွန်တော်ကအပြေသွားရင်မစ်ကိုတက်ပါပြီးတော့မပေါ့ဆကြပါနဲ့ပြီးတော့ဟိုကိုဗစ်ကဖြစ်ချင်လည်းဖြစ်မှာပဲဟိုအဲ့တော့ကိုကကိုရီးယားတော့လောက်ဆရာရှိတာတော့အမြဲတမ်းဒီကာကွယ်မှုတွေကိုတော့ပြုလုပ်နေရမှာပဲကျန်းမာရေးနဲ့အမြဲနေထိုင်ရမှာပဲဖြစ်လာရင်လည်းစိတ်ကမကြနဲ့အငြင်းဆုံး quarantine ဝင် quarantine ဝင်ပြီးတော့ positive ဆိုရင်လည်းစိတ်ကမကြနဲ့ဒါပြန်ကောင်းသွားတဲ့ဟိုတည်တဲ့ရာခိုင်နှုန်းကအရင်နေပြန်ကောင်းတဲ့ရာခိုင်နှုန်းကအရင်ကများတယ်ဆိုတာအလုံးလည်းသိမှာပါလို့အဲ့တော့ဟိုမြန်မာနိုင်ငံသားများအားလုံးဒီရန်ကုန်ပေါ့နော်အဓိကတော့တို့ရန်ကုန်မှာဖြစ်နေရဆိုရန်ကုန်ရဲ့ပိုက်တင်ပါလို့အကုန်ဒီကြော်ဖြတ်ကြမယ်နော်လို့ဒီသမီးပေါ်အကျွမ်းမှတ်ထားလို့တတိအောင်ပြီးကျဆမလို့ဒီ COVID-19 ကနှစ်ခါပြန်ဝင်နေလို့မဟုတ်လို့ရှိရင်သမီးခုဆိုအမှုပညာကြီးတွေအများကြီးတောင်ရနေပါပြီလို့မေးလို့ပြောချင်ပါတယ်သူတို့ယုံကြည်ပြီးပါလို့
Thank you.